ကိုဘွားနေရဲ့နေရာနဲ့အချောင်းတွေအဆုံးပါပဲမဟောင်းသွားတဲ့ဖြစ်ရဲ့ချိန်တွေထဲခဲ့ပါပဲမင်းတနေ့ကလည်းမြင်အောင်စေမင်းကြောင့်ရေးရဲ့ကိုယ်တချင်းများကြားထဲမှာနေနေစေခုပြည့်စွဲနဲ့အချစ်ရဲ့ဒီစမှုကိုခံနေစေခါလူလည်းကိုဘွားတက်ပြဲဘာကမှခံစားချက်ရှိရလို့နာကြတဲ့စာထုံးရတဲ့နေရာအတွက်ဘယ်လိုမှပြောလို့မပြောတဲ့ဘယ်ရာရင်းနဲ့ပြည့်ဒုက္ခအထက်ရရဟပြီးဆုံးလိုက်ရပြီးရှုံးပြနေမင်းချောင်းတင်းကောင်းကိုလေးမြင်ချမ်းနေချင်ပါလေမြင်လားမေးရဒီလိုပဲဖြည်းဖြည်းပြီးသွားလိမ့်မယ်ချင်ပါလေဒါပေမဲ့အောင်းမေးတတိယခါဒီလည်းမင်းချောင်းပြောမိတဲ့ချိန်တွေအထက်ဘဝတစ်ခွေမှာမှတ်တရားတွေများကြီးနဲ့ကိုလေးတိတ်ချစ်ဖို့ခဲ့တဲ့မင်းတယောက်တည်း